ရခိုင်ပြည်နယ်ရင်းနှီးပတ်သက်ပြီးတော့မြန်မာနိုင်ငံကိုဖိအားပေးနေတဲ့အချိန်မှာတိုင်းဒေသအချင်းချင်းညီညွတ်တဲ့စိတ်ဓာတ်နဲ့စီလုံးမှုရှိမှနိုင်ငံတကာရဲ့စင်ခေါ်မှုတွေကိုကြော်ဖြတ်နိုင်မယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါတယ်။မတူစာလင်းသတင်းပေးပို့ထားပါတယ်ရှင်။ ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာအတိုင်းဝိုင်းကဖိအားပေးမှုတွေရှိနေတာကြောင့်မြန်မာနိုင်ငံအနေနဲ့ခက်ခဲတွေကိုရင်ဆိုင်ကြုံတွေ့နေရတာပါ။ဒါကြောင့်ရခိုင်တိုင်းသားတွေပါဝင်ပြည်တော်စုတာတိုင်းသားအားလုံးကအခုအချိန်မှစီးလုံးညီမှုရှိမှနိုင်ငံတကာရဲ့စိန်ခေါ်မှုတွေကိုကြော်ဖြတ်နိုင်မှာဖြစ်တယ်လို့စက်တင်ဘာလ9ရက်နေ့ကရန်ကုန်
ဒီနိုင်ငံမှာပေါ်ပေါင်းနေတဲ့အကြံဖက်ခံရမှုကိစ္စရတဲ့ပတ်သက်ပြီးကျွန်တော်တို့နိုင်ငံကိုနိုင်ငံတကာကပြအောင်ပေးနေမှုရှိတယ်။ဒီချင်းလေးအားလုံးကိုကျွန်တော်တို့အားလုံးကညီညွတ်တဲ့မျိုးသားရေးစိတ်ဓာတ်နဲ့ပြည်တော်စုသားအားလုံးကတနည်းတစ်ပြုတ်တည်းရုံးကြံကြိုးပမ်းကြမှာကျွန်တော်တို့ဖြစ်နိုင်ချေဖြစ်ပါ အာရှဒေသမှာရှိတဲ့တရုတ်အိန္ဒိယဗီယက်နမ်ကိုရီးယားနဲ့ကမ္ဘောဒီးယားစတဲ့နိုင်ငံတွေပါတွားရောက်ခဲ့ပြီးဗြိတိသျှလက်အောက်ကလွတ်မြောက်အောင်လို့လက်ညှိုးပေးခဲ့သူလည်းဖြစ်တာကြောင့်ဂုံမျိုးပွဲအခမ်းအနားတွေကိုနှစ်စဉ်ကျင်းပပေးနေတာဖြစ်တယ်လို့လည်းဆိုပါတယ်။အဲ့ဒီအာရှဒေသမှာရှိတဲ့ကျွန်တော်တပေါက်ကရောက်နေတဲ့နိုင်ငံတွေအားလုံးကိုကြွားရောက်ပြီးတော့ဒီဗြိတိသျှနေရှိတဲ့
ဆရာတော်ကြီးကလွန်ညင်ပေးတဲ့အတွက်ဆရာတော်ကြီးကိုကဘာကနေပြီးတော့အာရှနေဝန်လို့တတ်မှတ်ခဲ့ပါတယ်ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေကတော့မြန်မာလွတ်လပ်ရေးမိရှုတစားအောင်ဆိုပြီးတော့တတ်မှတ်ခဲ့ပါတယ်ခင်ဗျာဆရာတော်ဥဒမဟာအဖိနိုင်ငံလူဒန်းစားပေါ့ကျွန်တော်ပြုခွန်လူဒန်းစားတွေအတွက်တိုက်ပွဲဝင်ပေးခဲ့တယ်သင်တို့တို့ကြတော့ဝန်ဆောင်မှုရခိတာစိတ်တက်နဲ့ညှို့ချစ
မာတုန်းကမြန်မာမျိုးသားမျိုးသမီးတွေနိုင်ငံရေးအသိစိတ်တဲ့နိုးကြားစီဖို့နဲ့တိုင်းနမအုပ်ချုပ်မှုအောက်ကလွတ်မြောက်ပြီးလွတ်လပ်ရေးရအောင်ကြိုးပမ်းခဲ့သူလည်းဖြစ်ပါတယ်။ဥရမကိုဂုဏ်ပြုတဲ့ဥရမပန်းချံကိုတော့1962ခုနှစ်ဇန်နဝါရီလ18ရက်နေ့ကဖွင့်လှစ်ခဲ့ပြီးမြလဲအစိုးရပြောင်းလဲတွေကြောင့်ကန်တော်မင်္ဂလာပန်းချံဖြစ်ပြောင်းလဲခဲ့ပါတယ်။2015ခုနှစ်စက်တင်ဘာလ9ရက်နေ့မှာတော့ရခိုင်တိုင်းရင်းသားရဲဝင်ကြီးကဦးဆောင်ပြီးဥရမပန်းချံဖြစ်ပြန်လဲပြောင်းလဲသတ်မှတ်ခဲ့ပါတယ်။ဥရမနေခန္ဓာကိုတော့ရခိုင်ပြည်နယ်စစ်တွေမျိုးနဲ့တခြားမျိုးနယ်တွေမှာလဲကျင်းပခဲ့ပါတယ်။ကျမဒူစာလင်းပါ